Hello, Alaminglawa. Welcome back to Chris's Corner or welcome to Chris's Corner. My name is Christine. This video is Chris shade video hair care, hair massage video The hair massage is a bit too savvy or a bit dance when say hair massage The bit of Piazzi Dobio, the bit of Power, Louis Duet, B or the bit she Louis Duet, B or the bit of dance when Louis Duet, the hair massage is a Joe Melo, Timai. The hair massage got but to Musso I Melo Chris Timai, Balules or PC vama chunga tu chu mlo apao ko aim ma shi pi da pisi de be taw ma phitပါတယ်ဒီ massage လေးကို Chris ကိုယ်တိုင်တီထွင်တာတော့မဟုတ်ပါဘူးဒါကတော့ Chris online မှာရှာတွေ့ထားတဲ့ hair massage လေးပြီးတော့ Chris ကိုယ်တိုင်လည်း3လ2လ3လလောက်ရှိပြီ Chris shape video မှာပြောသလို1 cm ထူလာရပေါ့နော် Chris စပင်ဒီ massage လေးကိုဆွဲပြီးလုပ်ရင်သူကအရင်ကိုထိရောက်ပါတယ်ပြီးရင်စပင်ကိုတကယ်ထူလောင်လုပ်ပေးပါတယ် Chris အခုဆိုရင် baby hair တွေတော့မှစထွက်လာပြီအရင်တော့ဒီနေ့မှဆိုရင် Chris စပင်ကတိတ်မရှိဘူးဒါပေမဲ့အခုကနည်းနည်းလေးထွက်လာပြီ so တော့အားလုံးလည်းဒီ massage ကိုစိတ်ဝင်စားနေပြီလို့ထင်ပါတယ် so အခု let's get started ဦးရေပြားကိုအရင် massage ခင်အရင်ဒီအပေါ်ပိုင်း massage လုပ်ရတာဖြစ်ပါတယ် so ပထမဆုံးဒီခေါင်းရဲ့အနောက်ပိုင်းဒီ level ဒီခေါင်းအောက်နေရာလေးကိုဖိပေးရမှာတစ်ချက်နှစ်ချက်15ချက်လောက်ဖိပေးရမှာဖြစ်ပါတယ်နောက်ပြီးတော့ body oil လေးယူလိုက်ပါ oil ဖြစ်ရပါတယ် baby oil လေးရတယ် lotion လည်းသုံးလို့ရပါတယ် Chris ကတော့ bio oil သုံးလိုက်မှာဖြစ်ပါတယ် so bio oil ကိုလက်ပေါ်မှာလက်ကိုအရင်လိမ့်လိုက်တာဖြစ်ပါတယ်လက်ဘေးမှာလိမ့်နေရတယ်ဒါပေမဲ့ Chris ကတော့လက်မှာလိမ့်တာပို့ကြိုက်တယ်ဆိုလက်ပေါ်မှာ body oil ကိုအရင်ခုတ်လိုက်ပြီးတော့လက်ဘေးရဲ့ဒီဘေးပိုင်းကိုဒီတိုင်းလုပ်ပြီးတော့ scissor hand ပေါ့နော်ကချီလိုဒီလိုမျိုးလက်ဘေးကိုဒီလိုဆွဲချမှာဖြစ်ပါတယ်15ခါလောက်ပေါ့နော်1 2 3ဒီနေရာမှာတော့ပါစီဖြစ်သုံးလို့ရပါတယ်အဓိကကတော့အသားပေါ်မှာ massage နှိပ်တဲ့ချိန်မှာအဲ့လိုချောနေအောင်ဖြစ်ဖို့အတွက်စီလိမ့်တာတတိယ step ကတော့ဒီတိုင်းခါထောက်အောင်မှာဖြစ်ပါတယ်ခါထောက်ပြီးတော့ဒီ join ကြားပေါ့နော်လက်ရဲ့ပြီးတော့ဒီလက်ကြားနဲ့ပေါ့နော်မခေါ်တော့ဒီကဒီနန်းပေါ့နော်ဒီအယိုးနှစ်ခုကြားထဲကဒီချိုင်လေးနန်းကိုနှိပ်ရမှာ15ခါလောက်နှိပ်ပါOkay ပြီးကြရင်ဒီအပိုင်းကိုနှိပ်ရမှာဖြစ်ပါတယ်ဒီအယိုး collar bone ပေါ့နော်ဒီ collar bone ရဲ့အောက်ကဒီကြားအဲ့ဒါကိုအရင်ဆုံးစီနဲ့လက်မရဲ့အစ်စ်နဲ့ပေါ့နော်အဲ့ပေါ်မှာအနေမှာဆိုတော့ဒီလိုလက်မရဲ့အစ်စ်ကိုအဲ့သွားပြန်15ခေါက်လောက်နေလိုက်ပါအခုဆိုနေပါပြီဒီနေရာပေါ့နော်ဒီနေရာကိုနှိပ်ရမှာဖြစ်ပါတယ်ဆိုတော့နောက်တစ်ဖက်ကိုလည်းအဲ့လိုပြန်နှိပ်ရမှာဖြစ်ပါတယ်ပြီးတော့ပြီဆိုရင်ခုနနှိပ်ခဲ့တဲ့နေရာကိုလက်နဲ့ဖိပြီးတော့ဒီဖက်လက်ကလှည့်ရမှာဖြစ်ပါတယ်15ခေါက်လောက်လှည့်လိုက်ပါနောက်တစ်ဖက်ကိုလည်းပဲ same thing ပြီးတော့နောက်နားကို massage လုပ်ရမှာပါဒီလက်ကို V sign ပြီးတော့နားကိုဒီလိုလောက်မှဖြစ်ပါတယ်ဒီအောင်15ခေါက်လောက်ဆိုရပါပြီ Okay နောက်ပြီးတော့နားကိုဒီလိုလက်မလေးနဲ့ chain massage ပေးမှဖြစ်ပါတယ်ဒီလိုနှစ်ဖက်လုံးပေါ့နော်လက်မလေးနဲ့နားကို15ချက်လောက်ပေါ့နော်အခုဆိုရင် Chris ရဲ့ဒီအပေါ်ပိုင်းကသွေးတွေလည်းပတ်နေလို့ပူလေးဖြစ်နေပြီအဲဆိုရင်ဥယျာဉ် massage အခုစလိုက်လို့ရပါပြီ so Chris က massage မလုပ်ခင်မှာဒီစီလေးဖြစ် ointment လေးဖြစ်အဲ့ဒါကိုအရင်လိမ့်ပါတယ် Chris ကအခုသုံးနေရတော့ဒီ ordinary ရဲ့ serum လေးသုံးနေရဖြစ်ပါတယ်ဒါပေမဲ့ဒီ serum မရှိရင်လည်းမဖြစ်ပါဘူးဘာလဲဆိုတော့ Chris ကအရင်တော့ဒီ serum မဝယ်ခင်တော့ငရဲကဒီ hair massage လုပ်တာပေါ့နော် Chris ကဘာသုံးလဲဆိုတော့ DIY လေးတစ်ခုပေါ့နော် Chris လုပ်တာက coconut oil အုံးစီကိုနှစ်အချိုးပြီးတော့တန်လွင်စီကိုတစ်အချိုးအဲ့ဒါသုံးတာတန်လွင်စီကတော့ Chris သုံးတဲ့ဟာ extra virgin olive oil ပေါ့နော်ဟိုစားသုံးနဲ့အတွက်ဆိုင်မှာရောင်းတဲ့ extra virgin olive oil ပြီးတော့အုံးစီကိုကကြတော့အုံးစီကစစ်လေးပို့ပြီးကောင်းနေပြီပေါ့နော် Chris အဲ့တန်လွင်စီနဲ့အုံးစီကိုရောပြီးတော့ဒီလိုမျိုးဒီ serum လိမ့်လို့ပဲ Chris လိမ့်ပါတယ်အောင် serum သုံးတဲ့လူဆိုရင်လည်းကိုသုံးနေတဲ့ serum ကိုသုံးရပါတယ်ဒီဟာကို Chris အရင်လိမ့်ရလိုက်ပါမယ်ဒီကတော့ Chris အရှိဗီဒီယိုမှာလိမ့်တယ်လို့ပဲစပင်ကိုခွဲပြီးတော့ဥယျာဉ်ပေါ်မှာလိမ့်လိုက်တာဖြစ်ပါတယ်ဒီလိုမျိုးရဲ့ဦးရေကို massage ပေးပြီးတော့အရေကိုစိတ်ဝင်တော့မှာပေါ့နော်ဒီလိုပြပြပြီးတော့နောက်တစ်ပတ်ပြန်ခွဲဒီလိုမျိုးခွဲပြီးတော့လိမ့်တော့ဒါပေါ့နော်တကောင်လုံးဒီပိုင်းကတော့စိတ်ရှည်ရတယ် normally Chris တာလုပ်နေတဲ့အချိန်ဆိုရင်အဲ့လိုဗီဒီယိုလေးတစ်ခုကြည့်နေရရုပ်ရှင်ကြည့်နေရအဲ့လိုမျိုးအချိန်မှလုပ်တယ်ဒီ massage လေးကတော့တစ်ခါနဲ့result မြင်တာမဟုတ်ဘူးအဲ့တော့မှတစ်လားနှစ်လားလောက်လုံးမတော်တော်လေးတိကျမြင်လာတာပေါ့နော်ပြီးတော့တကောင်လုံး massageအဲ့မှာအကုန်လုံးဝင်တော့ပေါ့နော်အကုန်လုံးဦးရည်တွေကိုစိတ်ဝင်တော့ Chris တို့လည်းဒီ serum သုံးနေဆိုရင် Chris 7 short ပြီးလိမ့်နေဒါပေမဲ့ Chris ပြောရဲဟိုတန်လွင်စီနဲ့အုံးစီလိမ့်မယ်ဆိုရင်ခေါင်းမ short ခင်မှာတန်လွင်စီနဲ့အုံးစီကိုလိမ့်လိုက်ပြီးတော့ Chris ကဒီခဏလေးလုပ်ပြမယ် massage လုပ်ပါတယ်အဲ့ဒါပြီးမှ Chris နိုင်ဝက်ခဏဆောင်မဟုတ်ဘူးဆိုရင်လည်းစတိုက်ကောင်းလျှော်တာ Okay အခုနောက်ဒီ massage
part ကတော့တကယ်လို့ Chris မမဲခုပစ္စည်းတွေမရှိဘူးဆိုရင်လက်နဲ့ပဲ massage လုပ်လို့လည်းရတယ်ဒါပေမဲ့တကယ်လို့ဒီပစ္စည်းတွေရှိရဆိုရင် so number 1ဒီလိုကောင်းဖီးပေါ့နော်ဒီလိုမျိုးလေးပါရဲ့အဲ့လိုကောင်းဖီးသူကအဲ့လိုဥယျာဉ်တွေကောင်းတယ်အဲ့လိုမျိုးဖီးရင်နေလို့ကောင်းတယ်အဲ့လိုမျိုးကောင်းဖီးနောက်တစ်မျိုးက MVP ပေါ့နော်တကယ်လို့အဲ့လိုဒီလိုမျိုး comb ကမှာ massaging comb ရှိတဲ့လူဆိုရင်အဆင်ပြေဆုံးဖြစ်မှာပေါ့နော်ဒါပေမဲ့ Chris မှာ massaging comb မရှိဘူး but Chris မှာဒီလို face မျက်နှာတက်တဲ့ဟာရှိတယ်ဒီလိုမျိုးသွားလိုလေးတုံပြီးတော့ massage တဲ့အဲ့လိုမျိုးဟာလေးပေါ့နော်အဲ့ဒါလေးရှိတယ်အဲ့အောင်ကဒီလိုရှိတဲ့လူဆိုလဲသုံးရပါတယ်ဒါဘယ်လိုသုံးတာလဲဆိုတော့ Chris ကဒီအနောက်မျက်နှာတက်တဲ့ဒီ micro brush ရှိတဲ့ part မဟုတ်ဘဲနဲ့ဒီအနောက်ကဒီကိုလုံးကိုစေးရတဲ့ဒီ part ပေါ့နော်ဒီ part နဲ့ဥယေ massage လုပ်ရပါတယ်ဒီလိုမရှိဘူးဆိုရင်လည်းပဲလက်နဲ့ပဲ massage လုပ်ရပါတယ်ဆိုလက်နဲ့ massage တယ်ဆိုရင်ဒီပိုင်းလေးတွေပေါ့နော်ဒီထိတ်လေးတွေဒီကောင်းထိတ်နှမ်းလေးတွေမများဖိပေးမျိုးလက်လေးနဲ့အဲ့လိုဖိပေးဒီလိုကောင်းဖိရှိရဆိုရင်လည်းဒီလိုကောင်းဖိလေးနဲ့အဲ့လိုနည်းလေးဖိပေးပြီးတော့ဒီခုန crystal နှိပ်တဲ့ဒီခေါင်းအနောက်ပေါ့နော်ဒီခေါင်းအောက်ပိုင်းကိုနည်းနည်းလေးနေပြီးဒီကောင်းဖိလေးနဲ့ဖိပေးလို့ရပါတယ်နော်နားပေါ့ဒီအပိုင်းလေးတွေကိုဖိပေးလို့ရပါတယ်ဒီလိုကောင်းဖိမရှိရင်လက်နဲ့ဖိပေးရပါတယ်အော်လုံးဝခု Chris ရဲ့ခေါင်းကဒီဥယျာဉ်ပိုင်းကလုံးဝပူပြီးတော့လို့သွေးတွေအများကြီးပတ်လည်နေတဲ့ခံစားချက်တော့လေဖိပေးတော့ so massaging comb ရှိရလူတွေမဟုတ်ရင်ဒီလို Chris ဒီလိုမျိုးရှိရလူတွေတွက်ကကြတော့ဒီလိုခုနက Chris ပြောတဲ့နေရာလေးတွေကိုပဲအားနဲ့ပဲအဲ့လိုကြိုင်လေးပဲဖိလိုက်ပါတသားလေးဒီဖိုင်ရောပြီးရင်နောက်ပြပါလို့လဲဆိုတော့ Chris ကဒီလိုဒီကနေအဲ့လိုပဲအောက်ကိုသွားလိုက်ပါတယ်ဒီလိုကောင်းဖိနဲ့သုံးမယ်ဆိုရင်ဒီလိုဖိရပါတော့ဥယျာဉ် massage ရင်းနဲ့ဖိရလို့ရပါတယ်ဒီကောင်းဖိမရှိဘူးဆိုရင်လည်းလက်နဲ့ဒီလို massage အဲ့လိုလုပ်လိုက်ရပါတယ်အဲ့တော့အချိန်ရှိရင်ရှိသလိုနှိပ်လို့ရပါတယ်အချိန်ရှိရဆိုရင်15မိနစ်လောက်လည်းရတယ်မဟုတ်10မိနစ်လောက်လည်းရတယ်ဒါဆိုရင် Chris ရဲ့ဒီ hair massage ကပြီးပါပြီစပင်ကိုပြန်ထူလောင်လုပ်ချင်တဲ့လူတွေမွေးစပင်ကိုရှည်လောင်လုပ်ချင်တဲ့လူတွေတန်ဆွမ်းလောင်လုပ်ချင်တဲ့လူတွေတော့ဆိုရင် Chris ဒီ hair massage ကို try it out လို့လုံးဝ recommend ပါတယ်သူကဒီအပြင်ပိုင်းကိုပြုပြင်တာမဟုတ်ဘူးဒါပေမဲ့သူကဒီသွေးပတ်လည်ကိုကောင်းအောင်လုပ်ပြီးတော့စပင်ကပို့ပြီးထူလာပြီးပို့ပြီးပေါက်လာတာပေါ့နော်တကယ်လို့ဒီ hair massage လုပ်ဖြစ်တယ်ဆိုရင် result လေးတွေ Chris ကို comment အောက်မှာပြောပြပါ because I would like to know ဒီလို video တွေကြိုက်တယ်ဆိုရင်လည်း like and reaction လေးပေးဖို့မမေ့ပါနဲ့ပြီးတော့ဒီ video လေးကိုစိတ်ဝင်စားမယ်လို့ထင်တဲ့လူရှိရဆိုရင်လည်း share ပေးဖို့မမေ့ပါနဲ့ and ဒီ page လေးကို like and follow if you want to see more ဒီလို video but ဒီနေ့ video လေးကတော့ဒီလောက်ပါပဲနောက်ကြမှာ next video မှာပြန်တွေ့ပါမယ် bye bye peace out